ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့ဖားခင်ဖြစ်သူဆိုင်းတီဆိုင်ရဲ့တချင်တွေကိုကာပါတီဆိုရာမှာမူရင်းအရသာပျက်စီးအောင်တီဆိုခဲတဲ့နေနေခင်ဆိုကိုသတိပေးစကားပြောလာခဲ့တဲ့ဆိုင်းတီဆိုင်ရဲ့တမီဆိုင်းဆိုင်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင် နိုင်ငံကျော်တေးရေးတေးဆိုဆိုင်းတီဆိုင်ကတော့တေးချစ်သူပရိသတ်တွေကိုသူ့ရဲ့တခြင်းကောင်းတွေနဲ့ဖြောပြတင်ဆက်ပေးနိုင်ခဲ့သူဖြစ်ပါတယ်။နိုင်ငံကျော်ဂီတာနုပညာရှင်တယောက်ဖြစ်တာကြောင့်သူ့ရဲ့တခြင်းတွေကိုပရိသတ်တွေကအပျော်တီဆိုတာမျိုးလဲရှိသလိုတချို့ကလည်းစီးပွားဖြစ်ပြန်လဲတီဆိုတာမျိုးတွေရှိတာလဲတွေ့ရပါတယ်။အခုရပိုင်းမှာဆိုရင်လေအဆိုတော်နီနီခင်ဆိုဟာ အဆိုတော်ဤဆိုင်းတိဆိုင်ရဲ့တခြင်းအပါအဝင်တခိတခါကနာမည်ကျော်ကြားခဲ့တဲ့နာမည်ကြီးတခြင်းအများစုကိုပြန်လည်တည်ဆိုလာခဲ့တာဖြစ်ပြီးအခုလိုကာဝါတီဆိုမှုတွေမှာမူရင်းတခြင်းတွေကိုဖျက်ဆီးရဲဆိုပြီးပရိသတ်တွေရဲ့ဆူဆူရွရွဝေဖန်မှုကိုလည်းခံနေရတာဖြစ်ပါတယ်။နီနီခင်ဆော်တို့လိုစီးပွားဖြစ်ပြန်လည်တည်ဆိုကြတဲ့သူတွေအတွက်ဆိုင်းတိဆိုင်ရဲ့မိသားစုတွေကဆိုင်းတိဆိုင်ရဲ့တည်တ
ကျွန်တော်တို့ကာဗာဆောင်းအနေဖြင့်တည်ဆိုခွင့်ပြုမှာမဟုတ်ပါကြောင်းပြည်သက်များမှာအပြောသဘောကိတာဖြင့်ဖြစ်စီပီအန်အိုဖြင့်ဖြစ်စီကိုရိုင်းတည်ဆိုပြီး Facebook တင်ချင်မှလွဲ၍ခွင့်မပြုပါစတူဒီယိုမှာတိကက်အတန်းသွင်း MTV ရိုက်ခေါင် Larius Video တွေပြုလုပ်ပြီး Facebook တွေ YouTube တွေနဲ့အခြား Social Media တွေမှာတင်ခွင့်မတောင်းမယ်အသုံးပြုတည်ဆိုခွင့်တင်ခွင့်မရှိပါဘူး တင်ထားပြီးသားရှိနေခဲ့ရင်လည်းပြန်လည်ဖြုတ်ချပေးပါရှင်ဆက်လက်တွေ့ရှိနေမယ်ဆိုရင်တရားဥပဒေအရရေးယူမှဖြစ်ပါတယ်မှတ်ချက်အဖြစ်ရေးထားတဲ့သချင်းများကိုသာတည်တံ့ရည်ရွယ်တာဖြစ်ပါတယ်ဆရာဆိုင်ခန့်လေးနဲ့အခြားတည်ရေးဆရာများရေးထားတဲ့သချင်းတွေကိုရည်ရွယ်ခြင်းမရှိပါဘူးဆိုပြီးစိုက်ထိဆိုင်ရဲ့တမိဖြစ်သူတည်တံ့ရှင်ဆိုင်ဆန်ကသူမရဲ့ Facebook စာမျက်နှာကနေတဆင့်ပြင်းပြင်းထန်ထန်သတိပေးလာခဲ့တာဖြစ်ပါတယ် ဒေသရှင်ကြီးစိုင်းတီဆိုင်ရဲ့မိသားစုဝင်တွေကတော့စိုင်းတီဆိုင်ရဲ့တခြင်းတွေကိုခွင့်မတောင်းဘဲစီးပွားဖြစ်တုံဆွဲနေမှုတွေကြောင့်အခုလိုကြေညာချက်ထုတ်ပြန်ရတာဖြစ်ပြီးဆက်လက်တွေးရှိနေမယ်ဆိုရင်လည်းတရားဥပဒေနဲ့အညီဆောင်ရွက်သွားမယ်လို့ပြတ်သားစွာအတည်ပြုလာခဲ့တာပဲဖြစ်ပါတယ်ရှင်။ကျမတို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားပေးကြသူတယောက်ချင်းစီတိုင်းကိုကျေး
ဆိုပါရစေရှင်။